မြန်မာတပ်ဖြစ်နေတဲ့ကွန်ဂိုဒီမိုကရက်တစ်သမ္မတနိုင်ငံမှာကုလသမဂ္ဂငြိမ်းချမ်းရေးတပ်သားအ ਨੇ ဆုံး14ဦးအသက်ခံခဲ့ရတယ်လို့ဒီဇင်ဘာလ10ရက်နေ့မှာတာဝန်ရှိသူတွေကထုတ်ဖော်ပြောကြားလိုက်ပါတယ်။အိန္ဒိချင်းတန်ဇန်နီးယားနိုင်ငံငြိမ်းချမ်းရေးတပ်သားတွေဟာဒီဇင်ဘာလ9ရက်နေ့နောက်ပိုင်းကတပ်ဖြတ်ခံခဲ့ရပြီး40ခန့်တရားရသွားကအများစုဟာစိုးရိမ်ရတဲ့အနေအထားမှာရှိနေတယ်လို့ကုလသမဂ္ဂအထွေထွေအထွေမှုချုပ်အန်တိုနီယိုဂူတီယာရက်စ်ကထုတ်ဖော်ပြောကြားပါတယ်။အခုတိုက်ခိုက်မှုကိုကျွန်တော်အပြတ်အသတ်ရှုတ်ချပါတယ်။ကုလသမဂ္ဂငြိမ်းချမ်းရေးတပ်သားတွေကိုအခုလိုတမင်တသက်တိုက်ခိုက်တာဟာလက်ခံနိုင်စရာမရှိပါဘူး။ဆွေရဇဝဲမှုကျွလွန်တာဖြစ်ပါတယ်လို့ဂူဒီယာရက်စ်ကကြေညာချက်ထုတ်ပြန်ခဲ့တယ်လို့လည်းသိရပါတယ်။ကူဒီယာရက်စ်ကအ ਨੇ ဆုံးတေဆုံးသူ12ဦးရှိခဲ့တယ်လို့ကြေညာခဲ့တာဖြစ်ပေမဲ့လည်းကုလသမဂ္ဂငြိမ်းချမ်းရေးမစ်ရှင်ကနောက်ဆုံးထုတ်ပြန်ခဲ့တဲ့ကြေညာချက်မှာတော့14ဦးတေဆုံးသွားတယ်လို့ဖော်ပြခဲ့တာဖြစ်ပါတယ်။ကွန်ဂိုဒီမိုကရက်တစ်သမ္မတနိုင်ငံရဲ့အရှေ့ဘက်ပိုင်းဟာအကြမ်းဖက်တိုက်ခိုက်မှုတွေဖြစ်ပွားနေတဲ့နေရာဖြစ်နေပြီးအစိုးရတပ်တွေနဲ့စစ်သွေးကြတွေတိုက်ခိုက်မှုတွေသာမကလူမျိုးစုချင်းတိုက်ပွဲတွေကြောင့်ဒီနှစ်မှာအကြမ်းဖက်တိုက်ခိုက်မှုတွေမြင့်တက်လာတဲ့ဒေသတစ်ခုဖြစ်လာခဲ့တာဖြစ်ပါတယ်။ယူဂန်ဒါယဝန္ဒါတို့နဲ့နယ်နိမိတ်ထိစပ်နေတဲ့နော့ကီဘူးပြည်နယ်မှာတော့ပြန်ပတ်လူမျိုးစုတွေအကြားတပ်ဖြတ်ခြင်းနဲ့ပြန်ပေးဆွဲခြင်းတွေအများဆုံးဖြစ်ပွားနေတယ်လို့ဆိုပါရယ်။ကွန်ဂိုဒီမိုကရက်တစ်သမ္မတနိုင်ငံမှာဖြစ်ပွားနေတာတွေကိုကုလသမဂ္ဂကအရေးပေါ်အဆင့်3အဖြစ်သတ်မှတ်ကြောင်းပြီးခဲ့တဲ့အောက်တိုဘာလတုန်းကထုတ်ပြန်ကြေညာခဲ့တာဖြစ်လို့အီရတ်၊ဆီးရီးယားနဲ့ယီမန်တို့မှာဖြစ်ပေါ်နေတဲ့အရေးခွင်တွေနဲ့အဆင့်အတူတူသတ်မှတ်ခဲ့တာဖြစ်တယ်လို့သိရပါရယ်။